ပါဠိစောပါဒီကနေ့ဩဂုတ်လ10ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နီးခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မောင်တော်မျိုးကိုအီအီကဝင်စီပြီးပိတ်မိနေတဲ့တောင်းနဲ့ရှိတဲ့ပြည်သူတွေကိုမြို့ထေးကနေကြီးထုတ်နေတဲ့သတင်းအီယော်ဒီရခိုင်ကားလမ်းပေါ်မှာအီအီတန်တရားနဲ့ခီးသွွားလူငယ်တွေကိုအတင်းကျပ်စစ်ဆေးမှုတွေရှိနေတဲ့သတင်းနဲ့အာရှတိုက်ရဲ့ဒုတိယအကြီးဆုံးရခိုင်ကဝန်ဖိုက်ဒီတော်ကို ULAA ကထိမ့်သိမ်းဆောက်ရှောက်ထားတဲ့အတွေ့တီခိုးထုံးမှုတွေရောကြသွားတဲ့တည်င်းအပောင်းဝင်ထူးခြားတဲ့တည်င်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်။မောင်တော်မြို့ရင်းကိုအာရခတက်တော် EA ကဝင်စီပြီးပိတ်မိနေကြတဲ့ဒေသခံရခိုင်မွတ်စလင်ဟိန္ဒူစားတဲ့တောင်းနဲ့ရှိတဲ့ပြည်သူတွေကိုအာရခတက်တော် EA ကကြီးထုတ်နေတယ်လို့ကြီးထုတ်ခံနေရသူတွေကပြောပါရီ။အာရခတက်တော် EA တပ်ဖွဲ့ဝင်တွေဟာဩဂုတ်လ9ရက်နေ့မနက်မှာလေဒေသခံပြည်သူတွေကိုကီထုတ်ခဲ့တယ်လို့မောင်တော်မြို့ထေးမှာပိတ်မိပြီး EA ကီထုတ်ရမှာပါလာတဲ့ဒေသခံတယောက်ကနိုရင်ဂျရာကိုပြောပါရီမောင်တော်မြို့ကို EA ဖက်ကဝင်စီးလိုက်ပြီးစစ်ကောင်စီကလေကြောင်းနဲ့ဆက်ပြီးပုံကျင်းနေတယ်လို့သူကဆက်ပြောပါရီမောင်တော်မြို့နဲ့နတ်ခတ်ခ9ကို EA ကစစ်မျက်နှာ9ခုအထိဖွင့်လစ်ပြီးထိုးစစ်ဆင်တိုက်ခိုက်နေကလက်ရှိမှာမြို့ရင်းအထိစီနင်းဝင်ရောက်နေကြပြီလို့ဆိုပါရီမောင်တော်တိုက်ပွဲဆက်လက်ပြင်းထန်နေပြီးတိုက်ပွဲကြားထဲမှာပြည်သူတွေထိခိုက်လာနိုင်တဲ့အတွက်အခုလိုအာရခတက်တော်ကပိတ်မိနေတဲ့ပြည်သူတွေကိုလူမျိုးဘာသာမခွဲခြားပြီးကူညီကိထုတ်ပေးနေတာဖြစ်တယ်လို့ဒီပခန့်တွေကပြောကြပါရီအာရခတက်တော် EA ကဧရာဝတီတိုင်းကိုထိုးဖောက်ဝင်ရောက်လာမေးဆိုရဲကောလာဟာလာပြန့်နှံ့နေလို့ဧရာဝတီတိုင်းနဲ့ရခိုင်ပြည်အကြားဆက်တွေ့ထားတဲ့ကားလမ်းပေါ်မှာစစ်ကောင်စီတပ်ကအရာရှိကြီးတွေကိုတိုင်းခီးသွွားပြည်သူတွေကိုအတင်းကျပ်စစ်ဆေးမှုတွေရှိနေတယ်လို့ခီးသွွားလာသူတွေကနရင်းစရာကိုပြောပါရီအဲ့ဒီလိုစစ်ဆေးတဲ့အခါအေအေစစ်တင်နန်းဆင်ထားတာလားဆိုတာကိုအဓိကစစ်ဆေးနေပြီးပြခိုင်ပြည်ကိုဝင်တဲ့သူတွေကပို့ပြီးတော့အစ်စ်ခံရတယ်လို့ကိုတိုင်းစစ်ဆေးခံခဲ့ရတဲ့ဒေသခံခီးသွွားလာသူတယောက်ကပြောပါရီအခုလိုစစ်ဆေးရမှာအသက်20ဝန်းကျင်မိန်းကလေးတွေနဲ့ယောက်ျားလေးတွေကိုအဓိကထားစစ်ဆေးတယ်လို့ပြရပါရီရခိုင်ပြည်အဝင်အထွက်ခီးတွေတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးရမှာမက်ပုံတင်ထောက်ခံစားနဲ့ခံထားကိုအနှံ့စစ်ဆေးတဲ့အပြင်တေးခိုမဲ့နေရာသွားရောက်မဲ့နေရာသွားရောက်မဲ့အကြောင်းအရာတွေကိုလေစစ်ကောင်စီတပ်သားတွေကစစ်ဆေးမြင်းမြန်းနေလို့ဆိုပါရီလက်ရှိရခိုင်ပြည်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေဟာဂွားမျိုးနေအထိကြီးပြန့်လာနေပြီးရခိုင်ပြည်တောင်ပိုင်းနဲ့ထိစပ်နေတဲ့ဧရာဝတီတိုင်းအထိအေးအေးဝင်ရောက်လာမှာကိုစိုးရင်ပြီးလုံခြုံရေးတိုးမြင့်ထားသလိုရခိုင်ကလူအဝင်အထွက်တွေကိုလေတင်းကျပ်စွာပိတ်ဆို့စစ်ဆေးနေတာဖြစ်တယ်လို့ဆိုပါရီအရှိတောင်အားချမှာဒုတိယအကြီးဆုံးအဖြစ်သတ်မှတ်ခံထားရတဲ့ရခိုင်ပြည်ရန်ပြည်မြို့နယ်ကဧက9000ကျော်ရှိတဲ့ဝမ်ဖိုက်တဘဝဒီရတော်ကြီးကိုရခိုင်မျိုးသားအဖွဲ့ချုပ်အာရခတက်တော် ULAA ကထိမ့်သိမ်းဆောက်ရှောက်ထားတဲ့အတွက်တီခိုးထုံးမှုတွေရောကြသွားပြီးတစ်တော့ဟာပြန်စီပင်လာတယ်လို့ဝမ်ဖိုက်ဒီရတော်ထိမ့်သိမ်းကာကွယ်ရေးကော်မတီဝင်တစ်ယောက်ကနရင်းစရာသတင်းဌာနကိုပြောပါရီခိုးထုတ်တဲ့လူတွေကို ULA ကဖမ်းပြီးနောက်ထပ်ခိုးမထုတ်ရအောင်တားဆီးတာပညာပေးရတွေလှုပ်ဆောင်နေရကြောင်းအရင်ကထက်အများကြီးရောကြသွားတယ်လို့သူကဆိုပါတယ်ခုလိုဝမ်ဖိုက်ဒီတော်တွေကိုထိမ့်သိမ်းထားတဲ့အတွက်သဘဝပေးတံတွေကိုလေကာကွယ်လာနိုင်သလိုသားငါပဇွန်စားတဲ့ညီနေတော်ဝါတွေလေပေါ်များလာတယ်လို့သူကဆက်ပြောပါတယ်အရင်အစိုးရလက်ထက်တွေမှာတော့ဒေသဆိုင်ရာစစ်တပ်ရေးနဲ့အုပ်ချုပ်ရေးဌာနတွေကပတ်စံတွေယူပြီးတိခိုးထုတ်တာတွေကိုခွင့်ပြုထားတဲ့အတွက်ဝမ်ဖိုက်ဒီတော်ကအယူရောက်တဲ့တစ်ပင်တွေခုတ်လေးခံခဲ့ရကတစ်တော်ပြုံးလူနီပါဖြစ်ခဲ့ရတယ်လို့ဆိုပါရီဝမ်ဖိုက်ဒီတော်ဟာဧကာအဖြစ် 96,633 ဧကာအထိကြီးဝန်ပြီး 1930 ပြည်နေကကျိုးဝိုင်းအဖြစ်သတ်မှတ်ခံခဲ့ရပါရီဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ဒီရင်းတည်တဲ့ပုံအနေနဲ့ကတော့မန္တလေးတိုင်းတပိတ်ချင်းမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ရဲ့ခလာရတီလေးရှိရှီလင်းတရင်ကိုတောင်မြူသားလူမျိုးရေးတမတော် TNL မိုးကုတ်ပြူဟာအပါအဝင်ပူပေါင်းအဖွဲ့တွေကဩဂုတ်လ9ရက်နေ့ညနေကတင်းယူခဲ့တယ်လို့မိုးကုတ်ပြူဟာကတင်ထုတ်ပြန်ထားပါတယ်ညနေ9နာရီအချိန်မှာ TNL နဲ့မိုးကုတ်ပြူဟာအပါအဝင်မဟာမိတ်ပူပေါင်းတပ်ဖွဲ့တွေကခလာရတီလေးရှိရှီလင်းတရင်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးလက်နက်ခေယံတွေတင်စီနိုင်ခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်
Kajang the Beijing Muni Adwinga, Queen Tong Si Yua Tessakan, Lepan Tien Yua Tessakan, Po Gong Tessakan, Wethi Yua Tessakane, Peshi Yua Tessakan Rivu, a pita thing by Yashi Tabi Luli, Jiduka Gui Demero Mandaliga Tupian Tabari. Jiduka Gui Demero Mandaliha, the Beijing Muni Ma, Sisi Rivu Porsau Nibi, the Metai Si Yip Yimet Rivu, Select Tuzi Sin Takani Lusubari. နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဂျပန်နိုင်ငံမှာအင်အားလုံးပြင်းထန်တဲ့မြင်းကလေးနှစ်ခုလောက်ခတ်သွားတာကြောင့်ဆူနာမီသတိပေးချက်ထုတ်ပြန်ထားရပြီးငလျင်ကြောင့်ကြီးကြီးမားမားပျက်စီးမှုရှိပေမဲ့လေဆိပ်ကိုယာယီပိတ်ထားတယ်လို့ဆိုပါတယ်။ကြီးမားတဲ့ငလျင်လုံနိုင်တဲ့ဆိုတဲ့သတိပေးချက်ကြောင့်ဝင်းကြီးရှုပ်ဖြူမီယိုကီရှိရာရဲ့နိုင်ငံခြားခီးစဉ်ဖြတ်သိမ်းလိုက်ပါတယ်။အင်အား 86.5%ကဂျပန်နိုင်ငံအနောက်တောင်ပိုင်းကကျူရှူနဲ့ဟီကိုကုဒွန်းတွေကိုလုခတ်သွားခဲ့တာပါ။အင်အားလုံးပြင်းထန်တဲ့မြင်းကလေးကြောင့်မီယာဇာကီ၊ကိုရှိ၊အိုအီတာ၊ခကိုရှိမာ၊အီဟီမေဒီတာတွေမှာအာဏာပိုင်တွေကဆူနာမီသတိပေးချက်ကိုထုတ်ပြန်ခဲ့ပြီးအခြေအနေကိုအနီးကပ်စောင့်ကြည့်နေတယ်လို့ ကျူရှူကမီယာဇာကီစီစုမှာလိုင်လုံးကြီးတွေကိုတွေ့ရှိထားရပြီးဖြစ်ကကျူရှူနဲ့ရှီကိုကုကျွန်းတွေကကံယူတန်းဒေသဖြိုမှာဆူနာမီဟာတမီတာအမီကြီးရောက်ရှိလာလိမ့်မယ်လို့မျှော်မှန်းထားတယ်လို့အန်အက်စ်ကပြရပါတယ်။အဲ့ဒီငလျင်ဟာမီယာဇာကီကံယူရန်ကနေ-12အောက်အကွာမှာဖြစ်ပွားခဲ့တယ်လို့အမေရိကန်ဘူမိဗေဒအေဂျင်စီကဆိုပါတယ်။အဲ့ဒီအေဂျင်စီရဲ့အဆိုအရ ကျင်းအားရရှိတာစကေခွန်တက်သမတ်တရှိတဲ့အင်အားလုံးပြင်းထန်တဲ့ငလျင်တစ်ခုထက်မှလုခတ်ခဲ့တယ်လို့သိရပါတယ်ရှင်။ဒေတာရင်းအင်အားပြင်းငလျင်လုခတ်မှုကြောင့်မီယာဇာကီလေဆိပ်မှာဘီအင်ဆိုက်ရောက်ထွက်ခေါ်မှုတွေကိုလက်ရှိအချိန်မှာဆိုင်းငံ့ထားတယ်လို့ဂျပန်နိုင်ငံတီယူပို့ဆောင်ရေးဝန်ကြီးဌာနကိုကိုကပြီး NHK ကဖော်ပြခဲ့ပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။ နောက်မျိုးတွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တင်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှုလန်းကြပါစေရှင်။